လိုပြီးကိုတခုတဲ့ကိုမာနာလေဒီအရေးအောက်မှာထောက်စင်ပြောမယ်စိတ်ဆန္ဒရှိလေကွယ်ကန်ဆိုတော့အချစ်အိမ်မက်ပြက်ပြဲကွယ်ရကာနီမာလုံရဲ့နိုင်နေတခါလောက်တောင်းနံခွင့်မပေးသူရဲ့ကိုရတဲ့ချင်းနဲ့ပဲနှုတ်ဆက်ခဲ့နေရတော့ကွယ်သွားတော့မယ်ချက်ပန်းလေးတွေဝေနေချိန်မှာအဖို့တမ်းမှမသိခဲ့တယ်ငကိုရပိုင်ခွင့်မဲ့လို့ထင်မိချစ်စကားလေးတွေဝေနေချိန်မှာတုံ့ပြန်မှုသတိမရတယ်ခုများမှအဖြစ်ရဲ့နောင်မော့ခွဲကိုအမားရီပဲလို့ဖွင့်ပြောတာရဲ့လွန်သမျှခြေနှပ်ဖို့တောင်းမှသက်လုံးမလေးတစ်ခါကြုံချင်းရင်ပွင့်ချိန်နဲ့ကိုက်မှာကွယ်ဒီအချစ်ဆိုရဲပန်းလေးဟာရှာတယ်သက်လုံးမလေးတစ်ခါကြုံချင်းမှာခုချွေခဲ့ပြီးမှကွယ်ကိုကယူမဆိုင်မိတော့နွမ်းမော့ကွယ်နှလုံးသားမှာထားခွင့်မရှိတော့ရင်လေတခါချစ်ခဲ့ဘူးလို့ဝန်တာတယ်မမေ့နိုင်ခြင်းနဲ့ပဲနှုတ်ဆက်ခဲ့အချစ်ရဲ့နေရတော့ကွယ်သွားလူသားတိုင်းမှာကိုယ်စီပါတယ်ဘဝရဲ့အလှပများရဲ့အခွင့်အရေးနဲ့အစွမ်းအစတစ်ဖက်စီရှိတယ်လူတူတယောက်အတွက်နိုင်နဲ့မနိုင်နဲ့အချက်နဲ့ပတ်သက်သမျှရဲ့အရာတိုင်းမဲ့တရားရဲ့မြတ်တာ